奥秘木是真的，奥秘木的，几点一个点，就是那他奥秘的妈妈后边的地用的地点啥的，但是现在嘛，他呢，怪物都加比较多，后面那边，我们外面那种就瓦顶的地方，阿比有啥？高难的好难了，么高难的好难了，就那地界都没地用咯，所以咱们家住了么高度的地方就有家不咯，还有就那。这期间的那里加也没加完嘛。哎，我家就有看见，俺大哥我先帮你把路变点来着，看见？的阿哥啊，我奶奶被对污染，对，哎，我点了，你还说你帮人家，咱们包啊，叫了，哦，三个包嘛，没事为啊，交杯来帮人家包，咱们今天别还是，那没事为啊，变谁都我变对了，对，俺讲我变一台路听了，没弄好爱的一下来帮你嘛，看见？哎，我就那话，之前也比划，也比划的嘛。人家不，普通干了嘛，就也比划比，现在伊拉嘛比，比了钱嘛，就那的，哦，我喏，哦，之前噶把复读的也没，我喏也没说，哎呀，把的，高中的也，什么比比了，那是为了表毛利，那你阿弟他嘞，好，就那阿爸的嘛，阿妈也比嘛，也没嘛，哎，不如也没得毛利啊，就阿妈生下来的，哎，就那过来没。一边穿的 UBO 喏，哎呀，帮你都帮 reference UBO， 就那些来着嘛。哎，我最近呢，第三个也啥不喏，哦，不了不了，就那第二个第二个过年了不喏，都三个啊，哎，三个就那嘛多阿妈，就那嘛家啊，哎，三个又就那嘛订比较钱，就那家子今年多，变好像三个一季啊，第一就是干嘛把来如果内药不是，哎，内药就那这边内药你要帮你查来订来呢，啊，如果没订来，没药就来。路啊，别哎哎，我不明白，半年表没做成，就那哦，高难的好了，那么高难的好了，就那地价那么低不咯？然后咱们人家都那么高度的地铺铺标价不咯？但是就那得看嘛，好，十四年的那里价呢价话么？咱们一路没有好批发的，就那些开的就些么好，就那过来那么听，就那地带没见人比的，他们那些几把啦，身边路来表，现在你啊东地嘛多些了，路多。哦，你还一片新街路，刚哦，不记得阿伯家里边怎么听嘛？哦 ，OK， 哇，那阿妈哦，那都嘞，你老家嘛，进来下来，他过得嘞，新年嘞，家里有说，过我不努力哦，渐渐的比家里好些嘞，都比家里不得。哦，我就那都地干没别的我弄，地那边的嘛是吧？哦，你呀，就那些路标吧，你呀，也不路，也比咱那边么，也不开，就那路线。好的，是的啊，好的，别的，好的，别的，我们的，没对啊，对的，没的，那对啦，哎，像米包人到现在，米包人可怜的啊，就讲他困难家里啊，过失败去了，就讲为啥也没哈了，哪了哈？哎呀，就讲我们讲不对路，没做的哈，就讲嘛，不必要去了，哎喽，就讲对这些那没收费啊，我的钱没变现，就讲没变。如果不是表来说，啊，部门里边对部门里边的话，我那也担心不他那个，就讲叫路，哦，不是表嘛。看，哦，路多了一点嘛，矮点矮点咯，哦，啊，不过也要比奥奥的，不过旁边那么好地边，哎呀，那边家没路，家咯，什么比路的多，看没费劲的，啊，叫么，哎，走路不留留的，走路把别人说，啊，轮流也是也咯，担心人家们他呢，啊，过不留下脚，都后面那人呢，我们后面呢，人家屋里面都有阿伯，阿弟，家来了，我嘛嘞，我就讲，大爷你那个侬娘你那个侬，哎，轮流见面对吧？他比较主打钱啊嘛，他比较的，你喏。哦，你们啥路的？就那嘞，六六五的路是吧？嘛，你那不老路的嘛？我天平路呗，六八、五一啊啥的，就那地个六里六七。地个比较，就那嘞地路没有像古文下过，就那嘛，俺那条就那前年一批的呀，两年的苗一收的呀，苗一的地上的苗一熬煮的呀，苗一的是。哦，地路没有像古，哦，那买的啊，就那过年不要，就那嘛，没多少嘛，我不记得的呀，但地有没地的，爸妈的没好。阿拉弄不行嘛，就那嘛，就咱们太比较，哦，农业的我也想你们，我都冇想过利润你们，就是讲，就那啊，哦，哦，过年买的都拢屁股是吧？冇骗人的，我就讲，哎，就讲，再比较为就咱多把买，就讲，听讲，奥米木的天然的木，奥米木的，嗯，一点一个的，就那他奥米的妈妈后边的地用的地点哈里吧。地路边楼盖的要开大个，就那上嘛，就那这边的家庭的楼盖的楼盖的雇人朋友，哎，路边的就那家庭的接来接话，就那一样的，就那这边嘛，将做得不，楼不下边的，不那就那雇人这边啥的，店里去嘛嘛，
ကျွန်တော်ဒီလေးကိုအကြောင်းအကြောင်းကြောင့်ကျွန်တော်လှုပ်ချင်တဲ့စိတ်တွေရှိတယ်ဝါသနာလေးပါတော့ကျွန်တော်ဒီနုပြလုံးထပ်ပြီးတော့ကျွန်တော်စူးစမ်းကြည့်တင်နေတယ်ဆိုတဲ့စိတ်နဲ့ဆရာကျွေးချင်မှကျွန်တော်တင်တန်းတက်တယ်တင်တန်းတက်ရင်လည်းပြေပြေတိတ်မကြဘူးကျွန်တော်တင်တန်းဆင်းလာတဲ့အကျိုးညာရိုက်ရလဲရိုက်ပြီးတော့ကျွန်တော်နဲ့အကျိုးပြေပဲပြောမှလည်းမသိဘူးကျွန်တော်2016 again ဘန်းကိုင်းနဲ့ကျွန်တော်ဖြစ်ခဲ့တယ်တိတ်မကြဘူးတစ်လ2လ3လလောက်ပဲချတဲ့အချိန်မှာမြန်မာရင်ကိုစားပြုမန်ဟန်ကိုမြန်မာရင်ကိုစားပြုနဲ့ပထမဆုံးဆရာကျွန်တော်ထွက်လို့ကျွန်တော်တောပြန်ခဲ့ဘူးအဲ့နောက်ပိုင်းမှာကျွန်တော်ပရိသတ်နဲ့နည်းနည်းလေးဝေးသွားတစ်နှစ်လောက်မှကျွန်တော်မဝေးသွားဝေးပြီးတော့နောက်တစ်နှစ်လောက်မှကျွန်တော်ကိုယ့်အကိုmusic video တွေရိုက်တယ်ပြောချင်အဲ့လိုပေါ့နော်အဲ့လိုအဲ့လိုလုပ်ရင်းနဲ့နောက်ဆုံးကြတော့ forever crew ကခေါ်တဲ့ခေါ်တဲ့တေးဆောင်ခေါ်တဲ့ဟာလေးကျွန်တော်တွေ့ပြီးတော့ရှောင်းရင်းနဲ့မှဒီအမှဒီဖူးလေးရောက်သွားပါခင်ဗျာကျွန်တော်เนี่ยအခုလိုမျိုးတေးဆောင်ဖြစ်တယ်အဲ့လိုပါပဲအများကြီးပါပဲခင်ဗျာဟိုကျွန်တော်ဆိုရှင်ကို9နှစ်ပြည့်တော်မှာခင်ဗျာဒီ17လပိုင်းဒီလေးရောက်တာအဲ့တော့ရှေ့မှာအများကြီးဖြတ်တန်းခဲ့ရပါလေဟိုစိတ်သက်တည်တယ်ကြားခဲ့တာရှိရယ်ခုနကကျွန်တော်အခုပြောသလိုပဲကျွန်တော်မလုပ်တော့ဘူးလို့အခါခါဆုံးဖြတ်ချက်ချပြီးဟောပါခင်ဗျာနောက်ဆုံးဒီ forever group ကိုမလျှောက်ခင်ပါဆိုရှင်ကျွန်တော်ဆရာကျွန်းကိုကျွန်တော်တိုင်ပေးပါတယ်ဆရာကျွန်တော်ဒီမှာဒီလို့ကျွန်တော်ဆက်လုပ်တင်လားဒါမှမဟုတ်ကျွန်တော်အရင်ကပြောကြအောင်ငိုင်းချမ်းမှာကြောင်းသွားတက်တင်လားကျွန်တော်လေးခဲ့ဆရာကျွန်တော်ပြောပါရဲ့ဒီလိုကအခုချိန်မှာဟိုဒီလိုလေးရောဖြစ်နေပါဘာကတော့အမင်းငိုင်းချမ်းကြောင်းသွားတက်ဖို့ဆရာအိမ်မှာပြောတယ်အဲ့ကျွန်တော်အဲ့မှာနောက်ဆုံးအနေနဲ့ကျွန်တော်ဒီ forever group ကိုကျွန်တော်ရှောက်လိုက်တယ်ဒီရမောက်မပါလို့ရှိရင်ပေါ့နော်ကျွန်တော်မလုပ်တော့ဘူးဆရာပြောသူပဲကျွန်တော်ကြောင်းသွားတက်တော့မယ်ဆိုဆုံးဖြတ်ချက်ချပြီးမှအခုဒီရောက်ကြပါကျွန်တော်ဝင်နေတယ်ဒီလိုပဲအများကြီးတီးခံအများကြီးကြိုးစားပြီးတော့မှအခုလိုရုပ်ရှင်တကားရိုက်ခွင့်ရပါရုပ်ရှင်တကားကျွန်တော်ရိုက်ဖို့ဆိုတာကအသေးတယောက်အနေနဲ့ဘယ်လုံးမှမဖြစ်နိုင်ပါဘူးဒီလိုမျိုးနေရာကောင်းနေမှာတရုပ်ဆောင်ဖို့ဆိုတာပိုတော့မဖြစ်နိုင်ပါဘူးပြီးတော့ဒီရုပ်ရှင်ကျွန်တော်ရိုက်ခွင့်သူ9လ7လတော့အချိန်ပေးပြီးရိုက်ခဲ့ရဆိုတော့လေအများကြီးပါပဲအတွေ့အကြုံတွေအများကြီးပဲဒီဇာတ်ကားမှာဆိုရှင်လည်းဟိုအမှတ်တရလည်းအများကြီးပဲပေါ့နော်ကျွန်တော်ရှူတင်နောက်ကျမှဆိုလို့ဆိုင်ငယ်ငှားပြီးတော့စီးပြီးတော့သွားခဲ့ရဟာကောက်ထားပြီးတော့ကားပြိတ်နေရအဲ့လိုဟာလည်းအများကြီးပါပဲအဓိကတော့ကျွန်တော်ဒီလုပ်ဖို့ပဲကျွန်တော်ကအခုချိန်မှာအဓိကထားပြီးလုပ်နေရဆိုတော့ဒီလုပ်ဖို့ပဲစိတ်ချတာတော့အရာရာတော့အဆင်ပြေပါခင်ဗျအခုချိန်ကျွန်တော်မိသားစုကလည်းကျွန်တော်ဒီလမ်းဖောက်ပေးခဲ့တာမဟုတ်တဲ့ဟိုကျွန်တော်မိသားစုတွေမှာလည်းဒီလိုနှုတ်ပညာသမားတွေတယောက်မှမရှိတော့ဟိုတို့လည်းကျွန်တော်အကျဉ်းဉာဏ်နဲ့မပေးနိုင်ဘူးကျွန်တော်ဟိုကျွန်တော်တခါမှရင်မခွင့်မိဘူးဆိုတော့တို့လည်းအားပေးစရာလည်းမပြောဘူးကျွန်တော်ကြောင့်ဖြတ်တန်းအဲ့တော့ဟိုကျွန်တော်ကအဲ့လိုပေါ့နော်တပုန်လေးပါရိုက်လို့ရှိရင်လည်းကျွန်တော်ဒီလိုလေးဒီကြိုက်သီးဦးမှာဒီကျွန်တော်ဟိုနဲ့အနည်းဆုံးဆိုရင်ကျွန်တော်ပြာဒီပေါ့နော်ကေဘဲကားလာအဲဟုတ်ကေဘဲကားဆိုကျွန်တော်မိအဲ့ဒါတွေကြောင့်ရိုက်ချင်လို့လို့ဆိုပြီးတော့ကျွန်တော်မှကြိုက်သီးဦးပြာဖူးရင်းနဲ့ကြိုက်သီးဦးပြာသဘူးတကဖူးရင်းနဲ့အဲ့လိုမျိုးရိုက်ခဲ့ရတာရှိအဲ့တော့အဲ့လိုပုံလေးကျွန်တော်တင်လိုက်ချိန်မှာကျွန်တော်လိုက်လေးများပေါ့နော်ကျွန်တော်ရင်းမကျော်ဘောနော်ပြိတ္တအားပေးကြမလားပေါ့ကျွန်တော်ရိုက်ပြီးတင်ကြည့်ရသူထင်သလိုဖြစ်မလားအဲ့ဒါခါကြောက်ပြောကိုကတော့တွားဝေးပဲလေတုတ်တာအဲ့လိုတပုန်လေးရိုက်ဗီဒီယိုရန်ထင်သလိုဖြစ်မလားကိုဘာမှမဟုတ်တဲ့ဒီတိုင်းဒီကာဘုတ်မှာဆဖီဖုန်းလေးဆွဲလဲဟာကြံပြိတ္တတွေကဟိုတကယ်ကြီးအားပေးကြတယ်ပေါ့နော်အဲ့လိုကြောက်ကျွန်တော်စဉ်းစားပါဒီချာချာလုပ်လို့ရှိရင်ဘလူကြီးလေးပေါ့နော်လူကြီးကိုကမျှော်မှန်းသားလို့ဖြစ်မလားဒါအနုပညာပါလားပေါ့နော်အဲ့လိုမျိုးလေးတိလာအဲ့တော့ဘာညာကျွန်တော်စိတ်လျှော့လိုက်ကျွန်တော်ဒီအနုပညာပုံမှာရဘူးဘာပြန်ရမယ်ဆိုတော့ငါဘလူအကောင်းဆုံးလုပ်မယ်ဆိုတော့စိတ်ထည့်ပြီးတော့ပဲအခုလုပ်တယ်စိတ်ထည့်ကြတဲ့အချိန်ဒီမှာကျွန်တော်တို့သင်ကန်းစာရသွားအဲ့ဒါလေးပါပဲခင်ဗျာခုနကျွန်တော်ဥပမာနဲ့ပြောသလိုပေါ့နော်ကိုကတေချာလုပ်ပြီမဲ့ပြိတ္တအားပေးခြင်းမှာအားပေးလာဆိုတော့ကျွန်တော်တိလာအဲ့ဒါကြီးကျွန်တော်တို့တရားရသလိုအတွေ့အကြုံတွေလည်းရပါခင်ဗျာ